ကမ္ဘာပေါ်ကလူဦးရေ6ယောက်ထဲမှာတယောက်ကနေထိုင်စားသမှုအတွက်တယောက်ကနေထိုင်စားသမှုအတွက်တစ်တော့ကိုတိုက်ရိုက်မိခိုနေရပါတယ်အဲ့ဒီလူတွေဟာ အတိအကျအားဖြင့်ဌာနေတိုင်းသားတွေဖြစ်ပါတယ်ဌာနေတိုင်းသားတွေဟာသူတို့ရဲ့စာဝတ်နေရေးအတွက်တဘာဝအရေးမြစ်တွေပေါ်မှာမိခိုနေကြပါတယ်ဒါကြောင့်တဘာဝအရေးမြစ်တွေရဲ့တံဖိုးကိုသိရှိနားလည်ပြီးစီကန်းရှိရှိအသုံးချဖို့လိုလာပါတယ်အဲ့ဒီလိုအသုံးချလာရင်းကနေသူတို့ရဲ့ကိုယ်ပိုင်ဗဟုသုတတွေညံပညာတွေဖြစ်လာဖို့သင်ယူခဲ့ကြတယ်ကျင့်သုံးတယ်မျိုးဆက်သစ်တွေကိုလက်ဆင့်ကမ်းတယ် နောက်ပိုင်းမှာတော့အဲ့ဒီအရာတွေဟာရိုးရာဓလေ့နေရာနဲ့တဘာဝအရင်းအမြစ်စီမံခန့်ခွဲမှုစနစ်တစ်ခုလို့ဖြစ်လာပါတော့တယ်ဒီလေထရီကမိနစ်တစ်နှစ်ဒါမှမဟုတ်အခုမှဖြစ်လာတာရှိလာတာမဟုတ်ဘူးဟိုးရှေတုံကလေးကခုချိန်ထိဇက်တိုက်ကျင့်သုံးလာခဲ့တဲ့အရာတွေဖြစ်တယ်ဒါကကျွန်တော်တို့ဘူးဘေးအမွေနစ်ပါပဲကျွန်တော်တို့ရဲ့တစ်တော်တွေရေထွက်ပေါက်တွေ မြေယာတွေကိုရေရှည်တည်တံ့အောင်ဘယ်လိုထိန်းသိမ်းရမလဲဆိုတာကိုဘူးဘေးတွေကသင်ပေးတာဖြစ်တယ်မြန်မာနဲ့ချိုင်းနိုင်ငံကဌာနေတိုင်းသားတွေမြေယာနဲ့တဘာဝအရင်းမြစ်တွေကိုရေရှည်တည်တံ့အောင်ဘယ်လိုစီမံကြရဲဆိုတဲ့အတွေ့အကြုံကိုလေ့လာသင်ယူနိုင်ဖို့ကျွန်တော်တို့အတူဆက်ပြီးကြည့်ကြရအောင် နောင်ဆန်းရွာဟာရှမ်းရွာလေးတရွာဖြစ်ပြီးစီဆိုင်ခရိုင်ခွဲတောင်ကြီးမြို့နယ်ရှမ်းပြည်နယ်ထဲကရွာလေးတရွာဖြစ်ပါတယ်အင်ဂျင်နီယာကျော်ရှိပြီးအခုချိန်ထိရိုးရာနေအတိုင်းနေထိုင်လုပ်ကန်စားတောက်တုံးပါပဲသူတို့စီမှာတဘာဝအရင်းမြစ်တွေကိုဘယ်လိုထိန်းသိမ်းပြီးစီမံခန့်ခွဲရမလဲအထူးသဖြင့်ရေအရင်းမြစ်ကရက်ရွာရဲ့စိုက်ပျိုးမွေးမြူရေးနဲ့စားနပ်ရိက္ခာအတွက်အရေးကြီးတဲ့အရင်းမြစ်
ိုက်တဲ့စနစ်ကိုကျင့်သုံးနေဆဲပဲထုံထုံပိတ်တဲ့အထိသူတို့ဟာတယောက်ကိုတယောက်အပြန်လာဝိုင်းကူကြတယ်ကျမနာမည်ပန်းမာတောင်သူတူဖြစ်ပါတယ်ဒီနေ့တော့သူတို့လည်းမာလာဝိုင်းကူစိုက်ပေးတာမနေ့ပြန်တော့သူတို့ကျမလည်းမာလာဝိုင်းကူပြီးစိုက်ပေးကြမယ်လေဒီနေ့ကဘသူ့ကိုမှကောက်ဆိုင်ခပေးဆရာမလို့တဲ့နီးလေရေဟာတိတ်ကိုအတိခကြတဲ့တဘာဝအရင်းမြစ်တစ်ခုပါရေရဖို့အတွက်ရွာသားတွေကြားမှာပြဿနာမဖြစ်ရလေအောင်ရွာသားတွေကယုံကြည်အားထားရတဲ့သူတွေကိုရွေးချယ်ပြီးရေဘေးဝေရေးမှာစီမံခန့်ခွဲစေပါတယ်ဘော်လိုက်လူတောင်ဝိုက်ကိဖိုင်ကောနင်းဟောနော်လိုက်ကွမ်ကမ်တာတိရည်ဖြန့်ဝေတာကိုစီမံဖို့ရွာလူကြီးကိုကျွန်တော်တို့ရွေးချယ်ခန့်ထားတယ်။လယ်သမားတွေအားလုံးလိုအပ်တဲ့ရေကိုမြန်မြန်တက်တက်ရဖို့သူကစီမံဖြန့်ဝေပေးလိမ့်မယ်။စပားရိတ်သိမ်းပြီးရင်တော့ကျွန်တော်တို့ကသူ့ရဲ့လှုပ်ဆောင်မှုကိုအတိအမှန်ပြုတဲ့အနေနဲ့သူ့ကိုစပားတင်းစီပေးရတယ်။ရည်ပေးဝယ်ရေးကိစ္စတွေအပြင်ရက်ရွာထဲမှာရင်းနေတတဝါထိမ့်သိမ့်ချင်းနဲ့ဆိုင်နဲ့စီမံစည်းကမ်းတွေလည်းထုတ်ထားတယ်။ရွာသားတွေအနေနဲ့ရိုးရကလေးရာတွေနဲ့ငါးဖက်ရင်တော့ရတယ်။ဘက်ထရီရှော့တိုက်တာမျိုးကိုတော့ခွင့်ပြုမထားပါဘူး။ဒီအင်းထဲမှာပစွန်လုံးတွေငါးတွေကိုဖမ်းလို့ရတယ်။ဒါပေမဲ့ရေရှည်တီးတိုင်းနဲ့နီးနယ်ပဲဖြစ်ရမယ်။ဘက်ထရီရှော့တိုက်တာတစ်ကိုင်းတွေနဲ့ခြုံချပြီးငါးဖန်းတာအပါအဝင်ဆေးကျွေးတာမျိုးကိုလည်းလုပ်ခွင့်မရှိဘူးကျူးလွန်တဲ့သူတွေကိုပြစ်ဒဏ်ခတ်တယ်ဒဏ်ဝင်ရိုက်တယ်နေရာနဲ့စပားခင်းတွေကတော့ရက်ရွာရဲ့အမြင့်တနိုးထားရတဲ့ပိုင်ဆိုင်မှုတစ်ရပ်ပဲဖြစ်တယ်သူတို့မျိုးတွေကိုပြင်ပကလူတွေစီမယောင်းချဖို့သူတို့မှာပုံသဘောတူညီချက်ရှိရဲ့လေခွက်အားလုံးကိုစပားဆိုင်ဖို့နဲ့တက်သွန်ဆိုင်ဖို့ကိုတော့တစ်နှစ်ကိုလေးလခွင့်ပြုထားတယ်။အပြင်ကလာတဲ့သူတွေကမြေကိုလာဝယ်ဖို့လှုပ်ကြပေမဲ့ကျွန်တော်တို့မယောင်းဘူး။
ရိုးရာဓလေ့ထုံတန်းဥပဒေရဲ့အတိကလက္ခဏာတစ်ရပ်တစ်ခုကတော့ပြုလွယ်ပြင်လွယ်ပျော့ပြောင်းနေဆိုတဲ့အချက်ဖြစ်တယ်။ဌာနေတိုင်းသားတွေအတွက်ကတော့အဲ့ဒီဓလေ့ထုံတန်းတွေကိုဥပဒေတရက်လိုပဲအလေးအမြတ်ထားကြတယ်။ဒါပေမဲ့လည်းရဲ့ရွာရဲ့ရေခမ်းရေခမ်းအခြေအနေကိုလိုက်ပြီးပြောင်းလဲဆန်းသတ်မှုကိုတော့လုပ်ကြပါရစေ။ တောတမကြီးကျေးရွာဟာဒီမော့ဆိုးမြို့နယ်ကယားပြည်နယ်မှာတည်ရှိပါတယ်။အဲ့ဒီရွာကလည်းတတော်တွေကိုထိမ့်သိမ်းစောင့်ရှောက်ဖို့ရိုးရာဓလေ့ထုံတန်းဥပဒေတွေကိုအထူးအလေးထားကျင့်သုံးတဲ့နောက်ထပ်ရပ်ရွာတစ်ခုဖြစ်ပါတယ်။ရိုးရာဓလေ့အရကယားလူမျိုးတွေရဲ့ကျေးရွာတွေမှာအထွတ်မြတ်ထားရတဲ့နေရာ၆ခုရှိတယ်။နေရာတစ်ခုစီမှာသက်ဆိုင်တဲ့အဆောင်ရှောက်ရှိတယ်။ဒါကြောင့်အဲ့လိုနေရာတွေမှာသ
ကျမတို့ကဒီနေရာတွေမှာတပင်မခုတ်ဘူးတပင်အကြီးကြီးတွေကိုကျမတို့ထိန်းသိမ်းရမယ်ဒီတပင်ကြီးတွေကကျမတို့ရွာအတွက်ရေအေးမြင့်ဖြစ်တယ်လေ တော်တမကြီးကြေးရွာဟာရိုးရာဒလိထုံချန်ဥပရိရေကိုကျင့်သုံးတဲ့အပြင်ပဝင်းကျင်ရွာ၆ရွာနဲ့ပေါင်းပြီးတစ်တောထိန်းသိမ်းရေးနဲ့ပြန်လည်အားကောင်းလာစေဖို့ရည်ရွယ်တဲ့ကွန်ရက်တစ်ခုကိုလည်းထူထောင်ထားတယ်။တစ်တောထွက်ပျက်စီးတွေကိုဘလို့အသုံးပြုမယ်ဆိုတဲ့စီမင်းစည်းကမ်းတွေလည်းရေးဆွဲထားကြတယ်။သူတို့ရဲ့တစ်တောတွေတစ်ချိန်ကကုမ္ပဏီတွေရဲ့တစ်ထုတ်လုပ်မှုတွေကြောင့်ပျက်စီးသွ
Eddie Dongaro, Chonoruma, Tau Dongin or Molo Lapu. The Chayama, Dakayare, the Dobjan and Gonare Camaro, Chonoruya the Dorega Sanyri, Piantono Yanibi. The Pin Loma Mokoya Sure, Sambo Dugu, Yaya Gagwe, the Do Iria Ridema, Chonoru like a tare. Chonoru Piantain be a no by ma. Tipping with Gilare, Tipping a lire gule, Chonoruga, Coquim a pew. Tit doga, Chonoru de Mune, Yirigu, Yusan la birele, Titipin liriha, the Nitacha, Gitua la jare. Edilu, a demo in Jamu Saya, a litari ne, the bawa a yem yet. Siman can't play mulu yet to her, Tani dying dari yet. A quaint yem we wear to party. Yamananga net, tanninga a bawin, nangan bound, dear Lisa, the nanganga, the bawd you talk and kid it. Tani dying damia, a quaint ye saya. Gabagula the maga, genia, sarante ma, tethering down so tare, a chelle, to party. Yamananga maro, Tani dying dari, a quaint ye rego, Nangan dogani, the pee pitching a theme at Dulare and Itama, Shini Babi. First of all, we understand that our country is one of the countries. Tamaso Biochinaga, Tamaro Nangaha, Natakuna Kunima, Tani dying that queen, Sayangula the Maga, Jinya Sarantra, Taukan supure, Nangan Dudega, Nanga the Kupi de Sura, Tamaro Nalebari, Tabi me, Dinangama. Tani Diana Ri, a queen irigo, a dima bure, ubade, damamaho, muarari, the lozema, a teacher, machi de babu. Tainanga maro, the door alongo, nangan doga, bansai mare. Dubi me, jiwa di dakaye, a queen irigo, the pie piercing a dima bumurine, puinlin lo lani bi, so we mele. A gown tear po mu by maro, nienta shinle mu machi de babu. Mehon song kayai, lao jiwa rulu, dumbo di dama ni tine, ye yu adi da canri ha, du ru ye ti out de, the door ting de mu saya, yo ya buhu du dari ne, the door rego, ting ting tana in ze pietalo, yo ya deli a cheap you at them mu win down mu, a little tari gule, ting ting gentoni ze babe. Lao yu ha, lu a lumune su ye yu up to day. Lua Lumuna Sureha, Tainangam, Ya Baima, Nitanjare, Tani Dainta, the new Pipare, Edinia Male, Yuya Dele Ninarine,
เนี่ยสิมันคันควยอตงชามุสายานอกแทอุปมาตะคูโกตุยมาဖြစ်ပါတယ်မြန်မာခေါ်လာတော့ကကြမီအဲကန္နနုလောက်ပါခါလောက်ကမီကန်แบ่งပါယောကျွန်တော်တို့ရဲ့ရွာမှာအမျိုးအစားအမျိုးမျိုးခွဲပြီးတော့ထိန်းသိမ်းထားတဲ့တစ်တော်တွေရှိတယ်ပထမအုပ်စုကတော့ရွာနဲ့အနီးဆုံးမှာရှိတဲ့နောင်တနိုင်လို့ခေါ်တဲ့တစ်တော်အမျိုးအစားဖြစ်တယ်အဲ့ဒီအမျိုးအစားထဲမှာတစ်ပင်အကြီးကြီးတွေပဲရှိတယ် ဒုတိယတမျိုးကတော့တိုမိုလို့ခေါ်တဲ့အမျိုးအစားဒီတမျိုးကရဲရွာစီမံပိုင်ခွင့်ရှိတဲ့တစ်တော်ဖြစ်တယ်နေအိမ်အဆောက်အဦးအတွက်ရွာသားတွေကတစ်ခုတ်လို့ရတဲ့ဧရိယာဖြစ်တယ်တတိယတမျိုးကတော့ရဲရွာပိုင်နှစ်တစ်တော်ဖြစ်တယ်ဂျီနီယာမာကကိုးကွယ်ယုံကြည်မှုနဲ့ဆိုင်တာကိုကျင်းပတဲ့နေရာဖြစ်တယ်ကျွန်တော်တို့မှာနှစ်ပိုင်တစ်တော်၅ခုရှိတယ်နောက်စတုတ္ထအမျိုးအစားကတော့ရွှေ့ပြောင်းတောင်
Tanya Mishure Chema, a charted Doris go Mimku on Kagwe beer at the door pite. Tajang, Chunoruga Eric Dogo, Mita Dolu Kore. Tanya Kopu Dwet, Tamatari Minia Gugushivare. Teniago, the Nippe, Tombulo Yare. Sabago, a diga side you widow. A cha henny here and you mugule, Chanya bureau side you sajavare. Uvma, Na, Benze, Payo. ตะควาตี้เนี่ยอาจารย์ดอเฮนดี้เฮนยั่วดิบ่เช่นงาแล้วก็ผักกาดแล้วก็ผักอีเหลืองผักทองผักแตงกวาแล้วคนนี้ก็จะปลูกแซมตรงนั้นหมดเลยอเลเจ้ามีอนาเปตองยาไส้ปิ้วได้สนิทหาติดต่ออีเรียริโกปฏิสีตวานสิเดชิดเซนเนี่ยอายุสาตะคูแล้วဖြစ်ပါတယ်ဒါကြောင့်မို့လဲအဲ့ဒီလိုတဘာဝအရင်မြစ်တွေရဲ့ တံဖိုးတွေကိုတိမှတ်ပြီးလေးစားယူတည်တဲ့အနေနဲ့မြေနေရာရွေးချယ်ခြင်းတောင်ရမိချိုခြင်းနဲ့ရိတ်သိမ်းချွေလေခြင်းစတဲ့လုပ်ငန်းစဉ်အဆင့်ဆင့်တိုင်းနဲ့သက်ဆိုင်တဲ့ရိုးရာဒလိယုံကြည်မှုနဲ့ဒလိထုံတန်းဥပဒေတွေရေးဆွဲပြဌာန်းကျင့်သုံးမှုတွေရှိခဲ့ကြပါတယ်မြေရဘဘမြေမန်မီရလီယေမာတိစိတ်ပြောရရင်တော့ယူရစနစ်တွေထဲမှာအများကြီးနှံ့နေတယ် ရွှေ့ပြောင်းတောင်ရခေါတာကိုကြိုက်တဲ့နေရာမှာခေါလို့မရဘူးအဲ့ဒါတွေကိုစီမံဖို့ရိုးရာဥတွေစီးမင်းတဲ့တမတ်ချက်တွေရှိတယ်အဲ့ဒီစနစ်တွေကျင့်သုံးမှုတွေကိုကြည့်ရင်ဂေဟစနစ်ကိုထိခိုက်စေတဲ့အရာမရှိပဲရေရှည်တင်တက်မှုကိုပဲရရှိစေတဲ့ဆိုတာတိတ်ကိုတေချပါတယ်သူတည်တနာလေးလာတွေ့ရှိချက်အရတောင်ရလုပ်ငန်းတွေကြောင့်ကာဗွန်စွန့်ထုတ်မှုနဲ့ကာဗွန်စုပ်ယူမှုအကြောင်းအရာကို နိုင်ရှင်လေးလာတဲ့အခါမှာလုံးဝချားနာတာကိုတွေ့ရပါတယ်အလဲကြမြေအနာပေတောင်ရစိုက်ပျိုးရေးစနစ်နဲ့ရိုးရာဒလိမြေယာစီမံခန့်ခွဲမှုတွေကိုနားလည်လက်ခံပေးမှုမရှိတဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာမူဝါဒချမှတ်မှုလုပ်ငန်းတိုင်းလို့ဒေသခံတွေရဲ့အသက်မွေးဝမ်းကြောင်းမှုကိုထိခိုက်စေပါတယ်ကောင်းကင်မှာမိခိုးငွေဖြစ်တည်မှုနဲ့ပတ်သက်ပြီးတုတေသနလောက်တာရှိခဲ့တယ် ကောင်းကင်မှာမိခိုးငွေဖြစ်တည်မှုနဲ့ပတ်သက်ပြီးတုတေသနလောက်တာရှိခဲ့တယ်။ရွှေ့ပြောင်းတောင်ရာကိုမိရှုချင်းကနေထွက်တဲ့မိခိုးမှုနဲ့6နှစ်9နှစ်ဒါမှမဟုတ်9နှစ်10နှစ်ဘာမှမဆိုင်ပြိုးတဲ့မိကဆုပ်ယူထားတဲ့ကာဗွန်ပမာဏကို9ရှင်ကြည့်တဲ့အခါမှာမိရှုလို့ထွက်တဲ့ကာဗွန်ပမာဏနဲ့ဘာမှမလုပ်ထားတဲ့မိကနေဆုပ်ယူထားတဲ့ကာဗွန်ပမာဏကအရန်ကိုကွာခြားလွန်းတယ်လို့ဆိုပါတယ်
ဒီလိုမျိုးတွေ့တနာအရတနည်းပတ်လုံးတောင်ရာမီရှုလို့ထွက်တဲ့ကာဗွန်တန်ချိန်ဟာနေရရှစ်ဆယ်တာရှိပြီးဘာမှမထွန်းရက်မဆိုင်ပြူးတဲ့မိကနေဆုပ်ယူထားတဲ့ကာဗွန်တန်ချိန်ဟာတထောင်တထောင်ကျော်တောင်ရှိနေပါတယ်အကယ်၍အဲ့ဒီအချက်ကိုကြည့်ရင်ကွာချချက်ကိုတည်နိုင်ပါတယ်နှုတ်လိုက်လို့ရတဲ့ရလက်ကဂီဟတ်စ်နဲ့တွေ့ပဲဖြစ်ပါတယ် တောင်ယာမီရှိုလိုထွက်တဲ့ကာဗွန်ပမာဏကမပြောပါလောက်ပါဘူးမှန်ပင်ရဲ့ရေနဘုတ်ထိစုံဒုန်နာစမ်းစုံဒုန်နေရခေါ်ကာဗွန်ရဲ့လေတလေးပုံစံကွန်အစိမ်းအောင်ဖန်လုံအိမ်တန်းွေထုတ်လုပ်မှုကိုတစ်တောကဏ္ဍကနေလျှော့ချဖို့စဉ်းစားကြတဲ့အခါအတိကကြတဲ့မူဝါဒတွေထဲကတစ်ခုက red bond အစီအစဉ်ပဲဖြစ်တယ်တတော်ပြုံးတင်းမှုကိုလျှော့ချပြီးဖန်လုံအိမ်တန်းွေထုတ်လုပ်မှုကိုလျှော့ချဖို့ဥတီတာဖြစ်တယ်
Red Bound Ossisin Ha, De Daka Ye Yu Ye, At the Moon Jang Mugo, Matikai Name, Tani Dain Daru Ye, Yuya Dele, Nia Atong Chamu Rego, Atima Butare, Surago, UNFCCC Ye, Aga Akwe Muara de Kune and Ye, Dunai Mare. Another one that acknowledged indigenous people rights. Dabime, Leshi, the Tomuarane Uberima, Tani Dainari, Gentomutukupite, Shipyang Tanyasanego, Muri Shini Tani Dainari, Yeshi Didane, Miyasiman Kanko Musaya, Quirigo, Pianayashiang, Belumit and Samia Biamele, Suragule, Tomorrow Sinsami Yapipare. Indigenous people right, UNDRID, FPIC, as well as indigenous people land right. Red Abound Pipit, Blue Season May Pipit, Tani Dain Daru Ye, Yaya Didama, Account Pome, So Ye, Duru Ye, Tishini Taimusaya, Longan Sinwego, Lisa Yama, Athima Puyamaga, Tika Ye Jisong Chepsite. Papilule, so ye, Tani Dain Dane, Yuya Delisaya, Gentle Muriha, a tree see ye, Gaune Banlo, Long Wak Quetta Pilu, Miyamabu.